တယ်ဗောတပွင့်ကို၄000လုံးပဲကြာထားတယ်နော်ဒါလေးကဝမ်းဆက်ဒီနှစ်ခုပူလေးရောင်းမိမယ်ဗျအဟန်ကျင်းလို့ဆွဲကြိုးတကြိုးစာရပါတယ်နော်လက်ဆွတပွင့်ထုတ်လို့ရမယ်ဒီထက်နံပါတ်လေးနှစ်ပွင့်ထုတ်လို့ရမယ်ကျန်တာဆွဲကြိုးလုပ်လို့ရမယ်ဆွဲဒီလုပ်လို့ရမယ်ဗျဒါလေးခြိုက်တဲ့ယူမယ်၈သိန်းခွဲအပွင့်ကတော့မိချစ်ဆန်ကောင်းတတမိချစ်ဆန်ကောင်းတဲ့တော့တော်တော်ကြီးကြီးပါတယ်နော်ကြောက်စီကြောက်တာပါတယ်ကောင်းတယ်ပေါ့အေးလာမယ်ဒီမှာရှာနာလေးတတိလေးပါတယ်ရှာနာမမလေးပါနော်မမလေးပါမယ်ရှာနာ7,500ပါဗျ7,500ပါအပွင့်20ပါပါတယ်ခုလကိမဟုတ်ကဲ့ပါကောဖရန်လို့ပါကွယ်ကျေးဇူးပါအမကြီးဝေယူအပ်တဲ့အတွက်ကြောင့်